ကျပိုင်းဆိုင်ရာလွယ်တယ်ကျွန်တော်ရှိမှာသူရီးတန်းရရန်အားကောင်းတော့နေ့တိုင်းမပြတ်လူတဲ့သူရှိတယ်ဒါပေမဲ့စိတ်ပိုင်းဆိုင်ရာဖြည့်စည်းမိမဲ့သူမရှိဘူးဆုံးကကောင်းဆင်းလုပ်ပြီးမဲ့သူမရှိဘူးကောင်းဆင်းလုပ်တာယူနေတဲ့သူဟိုလုတ်တာလို့ကျွန်တော်မင်းများမြင်ကြတာဟုတ်ရိုးစားတယ်အမှန်တကယ်ကဒီချိန်မှာလူတွေတော်တော်ဖြည့်အားများနေဗော်လန်တီယာလုတ်တဲ့လူတွေကိုနိုင်ကွာမှာအထင်မခံနိုင်ဘူးတယောက်နဲ့တယောက်မှတယောက်နဲ့တယောက်တွေ့ရင်ဟိုနည်းနည်းအဆမခံတော့တော့ဗောဒါမျိုးလေးတွေဖြည့်အားတွေကြားတဲ့ခါမှာအဲ့ဟာလေးရှိမိသားစုတောင့်တင်းတဲ့သူကတော့ပြည့်ပြည့်တမမရှိဘူး။ဒါပေမဲ့အများစုကမိသားစုစောင့်နေဖြစ်ရှင်းနေရသူတွေများတယ်။အိမ်အောင်ရှင်ဗိုလ်လန်တီယာတွေလည်းရှိတော့။ဒါဆိုသူတို့နောက်ခံမိသားစုကိုဒီချိန်မှာဘယ်လိုမျိုး supporting လုပ်ပေးမလဲဒါလည်းစဉ်းစားဖို့လိုတယ်။အခုကကျွန်တော်တို့ကကိုယ့်ဘာသာကိုဖြစ်ရှင်းတဲ့နေပဲသုံးနေရတယ်။ဒီမှာဗိုလ်လန်တီယာ9ယောက်ရှိတယ်ကိုယ့်ဘာသာကိုလူခံ။သူတို့မိသားစုအဆောင်လားကမပေးနိုင်ဘူး။ကိုကျွန်တော်ကဆိုကျွန်တော်အဆောင်လားကလည်းတော့ပေးရတယ်။7000ပေါ့နော်။တော့ပေးရတယ်။6000တော့ပေးရတယ်။အဆောင်လားကမရှိတော့ပြဿနာ။ပြန်ထွက်ဖို့ကလည်းစမပြေဘူး။ရှားလောက်ကလည်းသူတို့မှမရှိတော့ဘူး။မရှိတော့တော့ဒီ volunteer တွေကဒီမှာလုပ်နေရတော့သူတို့ရဲ့အလုပ်တစ်ခုလိုဖြစ်သွားတော့သူတို့အတွက်ကိုကျွန်တော်ကဘယ်လိုစီမံပေးနိုင်လဲဆိုတော့ဒီ volunteer လုပ်လို့21ရက်ပြည့်သွားလို့ရှိရင်ဆက်ပြူပေးရမယ်နောက်ခံမိသားစုကျွန်တော်ပုံမှန်ထောက်ပံ့ပေးရမယ်စောင့်နှားစာကျွန်တော်တို့ပေးထားမှာအဲ့၃ခုတော့ကျွန်တော်တို့လုပ်ပေးနိုင်တယ်ဒါပေမဲ့နိုင်ငံတော်အနေနဲ့လည်းအဲ့ဟာပဲစဉ်းစားသင့်တယ်ဒီနောက်ခံမိသားစုကိုဘယ်လို supporting လုပ်ပေးမလဲသူတို့ရဲ့အဆောင်နှားစပြဿနာတွေစောင့်နေပြဿနာတွေဒါတွေကိုတစ်ခုခုလုပ်ပေးတယ်လို့ကျွန်တော်မြင်တယ်။နိုင်ငံတော်တိုင်ပင်ခံပေးတဲ့ကွန်ပျူတာမှတ်ကတသက်ပေါ်လို့အောက်ခြေဝင်တယ်ဒီမှာဆော့ကျူတဲ့အဖွဲ့တွေရှိမယ်ဒီစန်တာတွေမှာလှည့်ထိုင်တဲ့ကျမကြီးအောက်ခြေဝင်တွေရှိမယ်။သူတို့လည်းကျွန်တော်တို့နောက်ကမီတာစုပြန်ပြီးတော့ဟိုကြည့်တဲ့တကယ်နဲ့ဒုက္ခရောက်ကြတယ်အားရအစိုးရစီမံချက်တစ်ခုပုံစံမျိုးလုပ်ပြီးတော့လေပြန်ကြည့်ပေးတဲ့လူတွေအဲ့ volunteer ရဲ့မိသားစုတွေ volunteer တွေကတော့ဒီမှာတော့တနေ့ထမင်းသုံးနက်ကစားနေရတာပြဿနာမရှိဘူးနောက်ကမိသားစုတွေကျတော့ဒုက္ခအောင်လေလှိုင်းသားတော်နေရာမျိုးမှာပူဆိုးတယ်အဲ့တော့အဲ့မိသားစုတွေကိုနိုင်ငံတော်ဆင့်ရနေပြီးတော့ပြန်ကြည့်ပေးတဲ့ဒါတွေတော့ကျွန်တော်ဖြစ်စေချင်တယ်ပေါ့တော့လာမယ့်အစားဖြစ်တာဟုတ်ဒီအခုဒီကားကဆို7လလောက်ရှိသွားတယ်အဲ့7လမှာအိမ်ပြန်မဲ့လုံနေတဲ့ volunteer တွေလည်းအများရှိတယ်တော့ဒုတိယလိုင်းမှာဝင်လာတဲ့ volunteer တွေလည်းအများရှိတယ်။ volunteer မှာကျွန်တော်တို့ဒီတိုင်းစင် quarantine center တွေရှိမယ်။မြို့နယ်စင် quarantine center တွေရှိမယ်။အဲ့ဒီမှာတော်ပြီး volunteer လုပ်နေတဲ့လူတွေတွေရှိတယ်။ quarantine volunteer ပေါ့။ quarantine ရဲ့အတွင်းစီးမှာလူငယ်တွေနဲ့ဒဲရိုက်ထိတွေ့တယ်။ဒဲရိုက်စီမံခံခွဲတယ်။သူတို့နဲ့ဟိုဒီဒီမှာအဆောင်ဆောင်တွေမှာပေါ့နော် center တစ်ခုထဲမှာ clean zone လုပ်ပြီးအိတ်တယ်။ quarantine center volunteer ရေစုပဲရှိမယ်။နောက်တစ်ခါလူငယ်တင်ရင်မောင်းတဲ့ volunteer တွေရှိမယ်။အနံ့ပြောက်တဲ့သူတွေသေတာ zero မိုင်ရသူတွေတော့ကြည့်ရတာကွန်ဒီဆန်နာသူတို့ဖောင်ကြီးလိုနေရာမျိုးပို့ရအဲ့ဗိုလန်တီယာတွေရှိမယ်အဲ့ဗိုလန်တီယာမှာအဲ့လိုမျိုးနောက်ကရက်ွက်ထဲမှာရှိတဲ့စံစီစားဝေတဲ့စစ်ဖြန့်တဲ့အဖွဲ့ပေါ့ဒါမျိုးတွေရှိမယ်သုံးစုရှိမယ်အဲ့ထဲမှာမှာအရေးကြီးဆုံးကဒီကွန်ဒင်းစင်တာတွေနော်ဖေဗာကလင်းနစ်စင်တာတွေလူနာတင်ရင်နေမောင်းနေတဲ့ဗိုလန်တီယာတွေပဲဗိုလန်တီယာအခြေအတွက်ကတော့အခုချိန်ထိတော့ကျွန်တော်လုံလောက်မှုရှိနေတယ်ဒါပေမဲ့စဉ်းစားထားဖို့ကကျွန်တော်တို့ကဟိုsecond ပေါ့လေ second အစုဖွဲ့ကိုလည်းကျွန်တော်ကစဉ်းစားထားဖို့လိုတယ်ဟိုစင်တာတွေစောင့်ဖွင့်ဆိုတော့ကျွန်တော်တို့ကဒီညနယ်လိုက်ဟိုဖွဲ့ထားတဲ့တန်တန်းပြပြတာ volunteer တွေရှိတယ်လှိုင်းသားလို့အနေထားမျိုးမှာဆိုအယောက်300လောက်ရှိတယ်ဒါပေမဲ့တကယ်တကယ်စင်တာတွေကခေါ်ပြီးလောက်ကြဆိုတော့သူတို့မှာစောင့်နေပြဿနာဖြစ်တဲ့တချို့ကြောင့်လည်းမလုပ်နိုင်ကြတော့ဘူးတချို့ကြောင့်လည်းလောက်ကြတယ်အဲ့တော့အခုလက်ရှိ volunteer တွေဒီပထမလိုင်းကနေလောက်လာတဲ့သူတွေကြီးပဲဒီလူတွေဟိုတစုံတစ်ခုပြလို့ရှိရင်နောက်တက်မဲ့သူကကျွန်တော်ရှိမှာမရှိဘူးအဲ့ဒီ second plan ကိုကျွန်တော်ကပြင်ထားဖို့လိုတယ်။နိုင်တာတော့အခုချိန်ကြီးနိုင်နေတယ်ဒါပေမဲ့ရေရှည်ကတော့ပြဿနာရှိနေတယ်ကျွန်တော်ပထမလိုက်မှာအလုပ်ပြထားတဲ့ဟာတွေအပြခေါင်းအောင်လုပ်နေတဲ့ဟာတွေအောက်ချီမှာတကယ်လုပ်ဖို့လိုတယ်။ရူးရှင်းရှင်းလေးပထမလိုက်မှာကြီးကျော်ထားတဲ့ဟာတွေအောက်ချီမှာတကယ်လုပ်ဖို့လိုတယ်။ဟိုစစ်စေးစင်တာတွေမြို့နယ်လိုက်အများကြီးလုပ်ပြီးဖို့လိုတယ်။နောက်လူတွေကိုကောင်းဆင်းလုပ်ပြီးကိုဗစ်ဆန်နဲ့တီးတန့်ကိုလုပ်ပြီးတော့မှဇာတ်ရီပြောပေးတင်တယ်။ကျမကြီးသိချင်မှုပုံစံပြောဆိုလော့ဒေါင်းအေရီးယားတွေရှိတယ်။ဒါပေမဲ့လော့ဒေါင်းနေရာတကယ်လော့ဒေါင်းမိလာဆိုမမိပါဘူး။ဟိုကျိုးနေလေးတန်းထားတာတခုပဲရှိတယ်။အဲ့ဒီနေရာသူတွေတခါနဲ့တခါဝင်ကြီးထွက်ချင်လုပ်နေတယ်။ဘေးရသူတွေကလည်းကျွန်တော်တို့ဟိုလာပြီးတော့ဟိုပေးကြကမ်းကြပါလေ။ဒါအထိကျွန်တော်လက်ခံတယ်။ဒါပေမဲ့လုံလောက်တဲ့ပေါ်ရောမရှိဘူး။အဲ့ဒီဟာတွေကိုအတိပြင်းတဲ့သူတွေကျွန်တော်တို့ပြောမရှိဘူး။အဲ့ဒီဟာကြီးအဓိကတော့မှာရဲ့ကြီးရဲ့ကျမကြီးပဲ။ဒါပေမဲ့ကျွန်တော်ဆုံးကပြောသလိုရဲ့ကြီးကလည်းယူကောက်ပွဲကိစ္စကျမကြီးရတယ်လူမလုံလောက်တဲ့ပြဿနာအဲ့ဟာနဲ့ပတ်သက် public awareness ကတော့အ ਨੇ ဆုံးပဲဒီကာလမှာတော်တော်နည်းတယ်မနေ့တဲ့ခါမှာလူကြီးကကိုယ်ယုံကြည်ရကိုယ့်အကူကိုယ့်ဘာကိုဖြစ်ရှင်းတဲ့ဟာတွေ
ကိုနီကိုဟန်နဲ့ဖြည့်ရှင်တယ်အဲ့ဒီဟာကြီးများလာတယ်များလာတဲ့မှာမှာသုံးတော့ကျွန်မတို့အတွက်လည်းစိုးရင်စရာရှိတယ်တတိယလိုင်းသူဟာမျိုးထပ်မဖြစ်လာနိုင်ဘူးလားပေါ့နော်ဒါကြီးကလည်းကျွန်တော်တို့ဟိုစဉ်းစားဖို့လိုတယ်တော့စောင်းနေရတော့ဟုတ်တယ်ဟိုရောဂါကိုမကြောက်နိုင်ဘူးအစ်စ်ခံနေတောင်ကအနှံ့ပြောက်မှာကို့မှာရင်ဆိုအနှံ့ပြောက်တဲ့လက္ခဏာရှိမှာကိုယ်တိုင်အတိတရားရှိနေစစ်ရှင်တောင်မှာဇုံလောက်တဲ့စက်တွေမရှိတာလေအေရီစင်တာမှာလည်းရက်ကြာကြီးဆောင်းရတယ်အဲ့တွေပြဿနာရှိတယ်ကိုကိုကြီးအခုချိန်ကြီးဖြစ်လာပြီပြန်လဲသုံးသက်တာတွေလောက်ကြလာပေါ့နော်မလောက်ကြဘူးလူကြီးတွေအထက်မှာတော့သုံးသက်တာတွေလောက်ရင်လောက်ကြလိမ့်မယ်အဲ့အဲ့မှာသုံးသက်ရှင်ကိုသုံးနေကျွန်တော်တို့ဟိုနေ့အကူကားတွေကအောက်ရှိမှာဖြစ်တဲ့ဟာတွေဟုတ်ရဲ့လားဒီကိုဗစ်ပထမလိုင်းမှာကနိုင်ငံတော်တိုင်ပင်ကအောက်ရှိမှာလောက်တဲ့လူတို့လူတွေကလည်းထိဆက်ပြီးစကားတွေအများကြီးပြောတယ်အဲ့ခါမှာတော့ကျွန်တော်တို့အဆင်ပြေတယ်အခုနောက်ပိုင်းအဲ့အောင်မျိုးမပြောတော့ဘူးဟောသူ့မှာလည်းယူကောက်ပွဲအခက်ခဲနေတခြားလူတွေရှိအောင်ရှိတော့အဲ့ဟာကြီးအောက်ရှိရဲ့တည်င်းအချက်လက်ကိုအပေါ်ထိမရောက်တာလေဒါရီကကျွန်တော်တို့ရှိမှာပြဿနာရှိတယ်။နောက်တစ်ခါဌာနဆိုင်ရာကြီးရဲ့ friend policy လူကြီးကတော့ဘယ်လိုပြောလိုက်လဲမသိဘူး။ကျွန်တော်တို့ဆိုဒီမှာလူကယ်ပြန်ဝင်ကြီးနဲ့စကားပြောဖြစ်တယ်။စကားပြောတဲ့အခါမှာအလိုက်သားရအောင်အထူးစီမံချက်နေနဲ့လုပ်ဖို့လူတယ်ပေါ့လေ။ဒါကကျွန်တော်တို့တင်ပြတယ်။သူ့အနေပြန်ကလည်းလုပ်ဖို့လုပ်ပေးမယ်ပေါ့လေ။အခုဒီကားတွေကို73စီထောက်ပံ့မယ်ဟာလေ။နောက်ဒီ content center တွေကိုနှိမ့်လေစာကြီးမယ်ဆိုတော့ဟာလေ။အများကြီးပဲသူတို့တောင်းလာတာရှိတယ်။ကျွန်မတွေထောက်ပြီးပြူတန်းပါရှိတယ်။ဒါပေမဲ့လက်တိတကယ်ကျတော့အဲ့ဒါလေးဟိုဖြစ်လားဆိုတော့မဖြစ်ဘူးမဖြစ်တော့ဆိုတော့သူကအထက်ကလှုပ်ပေးလိုက်တော့ညာလဲဟိုအထက်ကဒီကျွန်တော်တို့ဒီအလေအဆင်မှာစီမံခန့်ခွဲမှုကပုံစံမျိုးဖြစ်နေသလားဒါကြီးကျွန်တော်လည်းမသိရဘူးအချက်ချင်း action မလှုပ်ပေးနိုင်တာအကျိုးသိအကြောင်းသိကိုအချက်ချင်းမရှင်းပြနိုင်တော့နောက်ပြီးတော့အောက်ရှင်နဲ့ချိဆက်ပြီးတော့သုံးသက်တာတွေမလုပ်နိုင်တဲ့ပြဿနာတွေကျွန်တော်တို့ရှိမှာအချီအခက်ခဲရောညနေအဆင်သုံးသက်တာတွေကျွန်တော်တို့တွေလှုပ်ဖို့လိုတယ်အလွာပေါင်းဆုံးအကုန်ပေါင်းပြီးတော့ဒီ covid မှာဟိုအဓိကလောက်ရမှာ counseling ပြဿနာကျွန်တော်တို့ရှိမှာလှုပ်ပေးတဲ့နော်မျှော်လင့်ချက်ဖြစ်စေတဲ့အခွင့်အလမ်းတွေကျွန်တော်တို့ရှိမှာဟိုပြောပေးတဲ့ဟိုစီးပွားရေးမှာဟိုကိုဗစ်ပြီးရင်ကုစားရေးတွေဘာတွေပြင်ဆင်ထားလဲဆိုတဲ့ဟာမျိုးအခုတော့ကျွန်တော်တို့ကဘယ်လိုဖြစ်နေလဲဆိုဟိုပါချုပ်ဒေါက်တာဇော်ဝေစိုးပြောတဲ့စကားတွေနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ပြောတဲ့စကားကိုပဲကျွန်တော်တို့ကစောင့်နေတာတခြားလူတွေထွက်ပြီးစကားပြောကျွန်တော်မှမရှိဘူးသတင်းစာမှာတော့ပါကောင်းပါမယ်ဖြစ်တော့လူကဘာလို့လို့ဘာကန်မသိတယ်ကွာမသိတော့တဖြည်းဖြည်းနဲ့ပြုံးလင်းချက်မဲ့လာတယ်